အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ကျော်ထောင်ဖြစ်ပါတယ်တောင်းတကုံမှနေပါတယ်တန်လီနေပညာတက္ကသိုလ်မှကိုစားပြုအနေနဲ့ဝင်ရောက်ရှင်များကြီးဖြစ်ပါတယ်ကျွန်တော်ရဲ့အထူးပြုမိသားကတော့ electrical power ဖြစ်ပါတယ် condensed နာမည်နံပါတ်6ပါမွေးချင်းကတော့ကျွန်တော်3ယောက်ရှိပါတယ်အဘာရေးချင်းလည်းရှိလဲဆိုရင်ရှင်ကျွန်တော်ခု model တယောက်အနေနဲ့ပိုင်ဆိုင်တာကတော့အရက်ကိုတော့ကိုကိုကိုတော့ယုံကြည်မှုရှိပါတယ်ထူးချွန်အောင်မြင်ပြီးတော့စံများပုံကူတယောက်ဖြစ်နိုင်တဲ့ model တယောက်ဖြစ်ဖို့ကကျွန်တော်ရဲ့အဓိကရည်ရွယ်ချက်ပါ